အနာသိမ့်မီနာစစ်ကောင်စီရဲ့အင်အားသုံးဖိနှိပ်မှုတွေကိုထိလွှဲရှလွှဲအုပ်စုလို့သတ်မှတ်ခံထားရတဲ့မတန်ဆွမ်းအဝင်အဝိုင်းလည်းကြုံတွေ့ခဲ့ရပါတယ်။ကြအပြင်ဖြစ်တည်မှုပေါ်လူအများကြားသိငယ်မှုမရှိဘဲလက်ခံနိုင်ဖို့စာဝင့်နေရေးအတွက်လက်မှုလုပ်ငန်းလေးတွေနဲ့အသက်မွေးဝမ်းကြောင်းပြုနိုင်ဖို့အတွက်နှစ်ရှည်လများစူးစမ်းခဲ့ရတဲ့အစီအစဉ်တွေဟာလည်းကွဲပြောက်သွားခဲ့ရပါပြီ။စစ်အာဏာရှင်ကိုတနိုင်ငံလုံးဆန့်ကျင်တဲ့ဒီမိုကရေစီတိုက်ပွဲကာလအတွင်းမှာလည်းဂျိုင်းတော့ဝီချယ်ရီတုံးရင်ရဲရဲကြောက်တိုက်ပွဲဝင်ခဲ့ကြတာပါဒီလိုအကျိုးဆက်တွေကြောင့်လည်းဒီနေ့ဒီတိုင်းအသက်ပေးအန္တရာယ်နဲ့ပါရင်ဆိုင်ကြုံတွေ့နေရတယ်လို့မတန်ဆွမ်းလူအခွင့်အရေးလှုပ်ရှားသူတွေကပြီးခဲ့တဲ့ဒီဇင်ဘာ3ရက်နိုင်ငံတကာမတန်ဆွမ်းနေ့မှာထုတ်ဖော်ပြောဆိုခဲ့ကြပါတယ်အာနာသိန်းနှစ်နှစ်ကျော်ကာလအတွင်းမှာမတန်ဆွမ်း40ကျော်အသက်ခံရပြီးမြေပြင်မှာတိထက်ပုံများနိုင်တယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီ MCERP ကတည်ရပါတယ်။ဒါကြောင့်လက်ရှိကာလဟာမတန်ဆွမ်းတွေအတွက်အမှောင်ခေတ်ပြန်ရောက်သွားပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားဟောင်းလည်းဖြစ်တဲ့ကိုလက်အင်ကမတန်ဆွမ်းသူကိုမိုးဇက်ကဆိုပါတယ်။မတန်ဆွမ်းအမြင်သိဆိုတာအခုပွင့်လင်းလာတဲ့ဆိုရလက်ထက်မှာလူတွေတော်တော်များများသဘောပေါက်လက်ခံလာတယ်မတန်ဆွမ်းတွေကိုအတွက် right တွေခွင့်တူညီမျှမှုတွေเนาะအခွင့်အလမ်းတွေဆိုတော့လူတွေကနားလည်လာလက်ခံလာကြတယ်စိတ်အားမြင့်တက်လာတဲ့အချိန်မှာတဖန်ပြန်ပြီးတော့ကြိုက်ချိုးခံလာရတယ်လို့မျိုးပေါ့เนาะညှော်လင့်ချက်တွေအားလုံးကလည်းစေဆိုရနောက်အောင်မှာဘယ်လောက်ကိုင်းခွင့်လန်းပေးပညာရေးပဲမျှော်လင့်ချက်မှာကျွန်တော်တို့ရနိုင်မှာတော့မဟုတ်ဘူးမတန်ဆွမ်းနေရဲ့နာကမျှော်လင့်ချက်အားလုံးကအမောင်လေးကိုတစ်စိတို့တစ်စိချိုးပြန်ရောက်သွားပါတယ်ဟုတ်ဘူးနေ့စဉ်စာဝတ်နေလှူရှာမှုကစပြီးတော့ဒီဘက်ကျန်းမာရေးကိစ္စအထိပါအခက်အခဲညာစွာကြုံရတယ်ပေါ့နော်2014တကားစီအရာဆိုရင်မြန်မာနိုင်ငံမှာမတန်ဆွမ်း 1.3 တန်းကျော်ရှိပါတယ်အဲ့ဒီအရေးအတွက်ဟာမြန်မာနိုင်ငံလုံးလူဦးရေရဲ့ 4.6 ရာခိုင်နှုန်းရှိနေတာပါမတန်ဆွမ်းတွေရဲ့အခွင့်အရေးတွေကိုကာကွယ်ဖို့အတွက်ကုလသမဂ္ဂမတန်ဆွမ်းသူတွေရဲ့အခွင့်အရေးဆိုင်ရာကော်ပိုရှင်မှလည်းမြန်မာနိုင်ငံကလက်မှတ်ရေးထိုးထားခဲ့ပါတယ်မတန်ဆွမ်းသူတွေရဲ့စီးပွားရေးဆွမ်းဆောင်ရေးမြန်မာလာဖို့လုပ်ငန်းခွင်အတွင်းအဆင်ပြေတင့်လျော်တဲ့ပတ်ဝန်းကျင်တွေဖန်တီးပေးဖို့လွတ်လပ်စွာပညာသင်ကြားခွင့်ရဖို့စတဲ့အချက်လက်တွေပါဝင်အချက်9ချက်ကိုတာဝန်ရှိသူတွေပြုလုပ်ပေးဖို့ဆိုတဲ့ကတိကဝတ်တွေရှိခဲ့ပါတယ်။လက်ရှိကာလမှာတော့ဒီလိုအခွင့်အရေးရဖို့ဆိုတာတည်းစစ်ပေးတဲ့အပြင်ခိုလုံနေကြရတဲ့စစ်ရှောင်းစခန်းတွေမှာပါမတန်ဆွမ်းတွေဟာစာဝတ်နေရေးအခက်အခဲတွေကိုကြုံတွေ့လာကြရတာပါစစ်ဆောင်နေရင်ပြေလွာကြရသလိုအခုပါမှအသက်ပေးကနေလွတ်အောင်ပြေးနိုင်မယ်သူတို့တွေအတွက်တော့အားပေးစကားတွေနဲ့ဖေးမနေရတယ်လို့ကရင်ပြည်နယ်ပလောတဘုတ်စစ်ဆောင်စခန်းတာဝန်ရှိသူဆရာမနော်ဖော်လဲကဆိုပါတယ်တကယ်မလုံးဂျုံတို့ပြောင်းရွှေ့ရတဲ့အခါမကန့်စမ်းတွေအတွက်ဆိုရင်အကယ်၍လမ်းမလျှောက်နိုင်တဲ့ဟိုဂုံဘူးချီဖို့နဲ့ဟိုသူတို့ထမ်းဝါဖို့ပခက်ပေါ့နော်ပခက်ပြင်ဆင်ပြီးတော့သူတို့ထမ်းဝါရတာပေါ့နော်နောက်တစ်ခုကမျက်မြင်မြင်တွေအတွက်ကတော့သူတို့အရှိကနေလက်တွဲဝါဖို့သူတို့အရှိကနေပြေးဖို့လက်တွဲဝါဖို့လူကြီးပေါ့နော်သူတို့လက်တွဲဝါဖို့သူတို့အရှိမှလည်းဟိုတယောက်ယောက်ပိတ်ဆို့မနေဘဲနဲ့မြန်မြန်လုံခြုံတဲ့နေရာရောက်ဖို့ဟိုခေါ်ဆောင်ရရတယ်တမန်လူထွက်ဆိုင်ရင်ထိရှိုက်လွယ်ကူတဲ့လူဖြစ်တော့သူတို့အားကိုးတဲ့လူသူတို့ယုံကြည်ရတဲ့လူတယောက်ယောက်ကိုပို့ပြီးတော့လူကိုအပိတ်ခိုင်းတာပေါ့နော်ဘာဖြစ်လဲဆိုတော့သူတို့ယုံကြည်ရတဲ့လူကဘာမှမဖြစ်ဘူးကျမတို့ရှိတယ်ကျမတို့နဲ့အတူတူပဲရှိတယ်လုံခြုံတယ်စိတ်ချတယ်အားလုံးကဝမ်းကူညီကြတယ်ဆိုတာကိုမျိုးကိုအဲ့လိုမျိုးစိတ်ခွန်အားပေးရတယ်ပေါ့နော်တယောက်ယောက်ရဲ့ဖိမကူညီမှုကိုရမှသူတို့တွေကသူတို့ရဲ့တကူရေးတန့်ရှင်းရေးပဲဖြစ်ဖြစ်အိမ်သာတက်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးကိုလှုပ်ပေးလို့ရတယ်ထိုင်းမြန်မာနယ်စပ်ကပလောတဘုတ်စစ်ဆောင်စခန်းတစ်ခုထဲမှာတင်မတန်ဆွမ်းဥယျာဉ်10ဦးအထက်ရှိပြီးအမြင့်အာယုံချွတ်ယွင်းတဲ့ဇနီးမောင်နှံ2ယောက်လည်းနေထိုင်နေပါတယ်။လက်ရှိရှစ်နှစ်နေပြီးသားမတန်ဆွမ်းတွေကိုကုညီထောက်ပံ့မှုမျိုးမရှိသေးတဲ့အချိန်မှာပဲအာနာသိန်းနှစ်နှစ်ကျော်အတွင်းစစ်ပွဲရဲ့နောက်ဆက်တွဲကြောင့်ကိုလက်အင်ကာထိခိုက်ခဲ့ရသူ9000နီးပါးရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကနေသိရပါတယ်။မိုင်းထုတ်လို့ရင်မတော်တဆပောက်ကွဲမှုတွေကြောင့်ပါဝင်မြေမြုပ်မိုင်းနှိမိတာလက်နက်ကြီးဒဏ်တွေခံစားရတာတွေကြောင့်မတန်ဆန်းဘဝကိုရောက်ရှိခဲ့ကြတာပါမမျော်လင့်ပဲတော်လန်ရေးကာလမှာမတန်ဆန်းဖြစ်ခဲ့ကြသူတွေတဲ့စကိုင်းမကွေကရင်နီကရင်ပြည်နယ်ဘက်ကဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေလည်းပါဝင်ပါတယ်တော်လန်ရေးအတွက်အသက်ပေးဖို့အထီးရွေးချယ်ထားခဲ့ကြတဲ့သူတို့တွေအတွက်ဒီလိုကိုလက်အင်ကဆုံးရှုံးသွားတဲ့အခါအကြီးမားဆုံးထိခိုက်တာကတော့စိတ်ဒဏ်ရာပါဒ
ဒါကြောင့်ဒီလိုလူတွေအတွက်စိတ်တန်ရာကိုကုစားနိုင်ဖို့စိတ်ပန်းဆိုင်ရာသင်တန်းတွေပေးပြီးအတိတ်ကိုပြန်မတွေးပြစ်အောင်လုပ်ငန်းခွင်လေးတွေဖန်တီးပေးတဲ့နယ်လို့ပြောလာသူကမိုင်းဆက်သက်ရင်ခြေတစ်ဖက်ဆုံးရှုံးခဲ့ရသူရဲဘော်ကြည်ကံပါ Life တစ်ခုလုံးအတွက်လုံလောက်တဲ့အခြေအနေမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ဒီကိုယ်ဘွားရက်တီအတွက်ကဟိုကျွန်တော်တို့ကလုံးလို့ရတယ်ပေါ့ကျွန်တော်တို့ကအဆင်ပြေတဲ့အခြေအနေဖြစ်နေတယ်ပေါ့နော်အခြေကျူးနဲ့ကျွန်တော်ဆိုင်ကယ်စီးနိုင်တယ်စပရင်စီးနိုင်တယ်ချောက်သွားလို့ရတယ်ပေါ့နော်ဆိုတော့အလုံးကလည်းကျွန်တော် professional တစ်ခုအနေနဲ့ကျွန်တော်ဆက်လုပ်လို့ရနေပြီပေါ့နော်အဲ့လိုလုံးလို့မရတဲ့ရဲဘော်တွေအတွက်ကဂျပန်ဆိုင်ရာထိခိုက်မှုကကုသလို့ရတယ်ပေါ့နော်ဒါပေမဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုကကြတော့မမြင်ရဘူးလीเนาะဟိုတချို့ကိစ္စတွေကြတော့ထုံမပြောရဲ့ကိစ္စရက်တွေလည်းအများကြီးရှိကြတယ်ပေါ့เนาะကျွန်တော်ကိုယ်တိုင်လည်းလူပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလို့ထိခိုက်တာရှိရပေါ့ဆိုတော့စိတ်ပိုင်းဆိုင်ရာလည်းပတ်သက်လို့ရှိရင်တော့လောလောဆယ်မှာကုသမှုအနေနဲ့အဲ့လိုတော့မရှိကြဘူးပေါ့เนาะဖြစ်နိုင်တယ်ဆိုလို့ရှိရင်တော့ကောင်ဆယ်လင်းပဲဖြစ်ဖြစ်တစ်ခုခုပေါ့เนาะအဲ့လိုမျိုးဆိုလို့ရှိရင်တော့ရဲဘော်တွေတော့ပို့ပြီးဆင်ကြည့်နေလို့ထင်ပါတယ်ဒီလူတွေဘက်ကလည်းအဲ့လိုအားပေးရတယ်ရကူညီရရရှိရပေါ့နော်အဲ့ဒါကြီးကတော့ကျွန်တော်တို့အားဖြစ်တယ်ပေါ့နော်အန်ယူဂျီဆိုရဘက်ကတော့ကြော်လိုင်းရင်းမှာလက်နက်ကိုင်အဖွဲ့တွေကိုလက်နက်ထောက်ပံ့မှုကိုသာပြုလုပ်ဖို့ကြိုးစားနေရပြီးမတန်ဆွမ်းတွေအတွက်လုံလောက်တဲ့ထောက်ပံ့မှုမျိုးမပေးနိုင်သေးဘူးဆိုတာကိုလည်းပြောဆိုချပါတယ်ပြီးခဲ့တဲ့နှစ်ဝက်အတွင်းလူသားချင်းစာနာထောက်ထားမှုအကူအညီကြက်ငွေတန်းတရားထဲမှာမတန်ဆွမ်းတွေအတွက်၁၁တန်းသာထောက်ပံ့ပေးနိုင်ခဲ့တယ်လို့NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကဝန်ကြီးဒေါက်တာဝင်းမြတ်အေးက IFA ကိုဖြေကြားထားပါတယ်။မတန်ဆွမ်းတွေရဲ့အခွင့်အရေးလှုပ်ရှားတဲ့အဖွဲ့အစည်းတွေကိုလည်းစစ်ကောင်စီကမတရားအသိအကျညာပြီးလှုပ်ရှားသူတွေကိုဖမ်းဆီးအရေးယူတဲ့အတွေ့အာကိုအာထာမရှိတော့တဲ့အခြေအနေတွေကိုနှစ်ဖူးတွေ့ဒူးတွေ့ရင်ဆိုင်နေကြရတာပါ။စီဝါရည်နေကြမှုလုပ်ငန်းဝင်ရှားပါမှုတွေနဲ့အတူထောက်ပံ့မှုမရှိတော့တဲ့ဂျာကနေမတန်ဆွမ်းတွေရဲ့ဘဝတွေဟာအိမ်တွင်းမှာပဲတကားပိတ်ကုံဆုံးရတော့မယ့်အခြေအနေဖြစ်နေပြီလို့မြန်မာနိုင်ငံမတန်ဆွမ်းသူများခွင့်တူညီမျှပူးပေါင်းဆောင်ရွက်ရေးကော်မတီရဲ့ဥက္ကဋ္ဌကိုဇော်လင်းထွန်းကပြောပါတယ်ဒီကာလမှာလူတွေတော်တော်များများကစီးပွားရေးတွေလည်းကျလာဝင်ငွေတွေလည်းအလုပ်ရပြီးတော့အသက်ရှင်ဖို့ကနံပါတ်1ဖြစ်လာတာရက်ကွက်ပဲကြီးနေတာရက်ကွက်ကပြည်သူလူထုဒီမိသားစုတွေဆွေမျိုးတွေဒီရက်ကဟိုလိုပါပရိုက်တာဖြူလူစိတ်ဝင်စားတဲ့လူတို့များပေါ်မှာကုညီချင်တဲ့လူတို့လူတွေနဲ့ဝိုင်းဝန်းပြီးတော့ပဲရှိရဲကာယကရှင်ကတော့မတတ်နိုင်မရှိနိုင်တော့တယ်ပတ်ဝန်းကျင်ကနေပြီးတော့အလုပ်ဟာမျိုးတွေနဲ့ပဲစီကန်းစီယုံသွားကြတာရှိတယ်ဒီလိုပဲဆက်ပြီးတော့ပဲကိုဘဝတူချင်းချင်းဖိမချင်းနဲ့ပဲဆက်သွားမှာဘာလို့လဲဆိုတော့ဒီချိန်မှာပြပတဲ့ဒီဒေါ်လာကြီးမြန်မြန်ပြီးသွားမှပြည်လေဖို့တို့ဆက်လုံနိုင်တာဒါပြည်လေတို့တော့ပြောလို့မရသေးဘူးသူတို့အပြင်မသွားရတော့ဘူးပို့ပြီးတော့အိမ်ထဲမှာနေလာတယ်အဲလူအဖွဲ့အစည်းတွေကနေပြီးတော့ဟိုအရင်တော့ကဘဝကိုပြန်ပြီးတော့မဖွင့်ပြိုးတဲ့နောက်ကျကျန်တဲ့ဘဝကိုပြန်ရောက်သွားလို့ပြန်ဖြစ်ကြတာပေါ့နော်မတန်ဆွမ်းလူဦးရေဒုတိယအများဆုံးဖြစ်တဲ့ချင်းပြည်နယ်နဲ့စစ်ဖြစ်နေတဲ့သခိုင်းမကွေးတို့လိုနေရာတွေမှာမတန်ဆွမ်းနေတဲ့ရှောင်းတိန်ရမလွယ်ကူတဲ့တက်ကြီးရွယ်ဦးဘိုးဘွားတွေဟာစစ်ကောင်စီရဲ့စစ်ဗျူဟာတွေကြားတည်ဆုံခဲ့ကြရပါတယ်စစ်ကောင်စီကနိုင်ငံသားငွေစီးဆင်းမှုတွေကိုချုပ်ခိုင်းထားတဲ့အခြေအနေတွေအပြင် NGO CSO တို့လိုအဖွဲ့အစည်းတွေရဲ့မတန်ဆွမ်းရေးထုတ်ဖော်ပြောဆိုတဲ့အတန်တွေတိတ်သွားစေတာကလည်းမတန်ဆွမ်းတွေအတွက်အကူအညီရဖို့အဟန့်တားဖြစ်စေတယ်လို့တက်ကြလှုပ်ရှားသူတွေကပြောကြပါတယ်NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကတော့ကိုလက်အင်ကဆုံရှုံသွားသူတွေအတွေ့ပြန်လည်ထူထောင်ရေးလုပ်ငန်းလုပ်ကိုင်နိုင်ဖို့ကြိုးပမ်းသွားမှာဖြစ်တယ်လို့ဆိုပါတယ်တော်လန်ရေးကာလအတွင်းမှာပေါ့နော်ဒီခုဖြစ်ပွားနေတဲ့ပြိပက္ခကာလအတွင်းမှာထိခိုက်ဒဏ်ရာရပြီးဆိုရင်လည်းကျွန်တော်တို့ကနဦးထောက်ပံ့ကူညီမှုတွေကိုစလုပ်ပါတယ်ကြောင်မျိုးကြောင့်မတန်ဆွမ်းဖြစ်သွားပြီမဲ့ခန်းစားတဲ့တွေနဲ့ကျွန်တော်တို့တွေ့ဆုံတယ်တွေ့ဆုံတဲ့အခါကျတော့ကျွန်တော်သိလာတာကခန္ဓာကိုယ်မတန်ပေမဲ့စိတ်တန်ဆွမ်းကြတယ်ပို့ပြီးတော့ဟိုတက်စိတ်တက်မကြဘဲနဲ့ပို့တက်ကြွသွားတဲ့တွေအများကြီးကျွန်တော်တို့တွေ့ရပါတယ်လို့ထိခိုက်ဒဏ်ရာရတဲ့တွေကိုထားရှိတဲ့နေရာတွေမှာကိုပဲတွားရောက်ပြီးတော့ဟိုလေ့ကျင့်ခန်းလုပ်ပေးတဲ့ဟာမျိုးရှိသလိုဒီ online ကနေလဲလေ့ကျင့်ခန်းတွေကိုကျွန်တော်တို့ဒီကျွန်တော်ရဲ့စာမျက်နှာ page တွေကနေပြီးတော့ဒီလေ့ကျင့်ခန်းလုပ်ပုံလုပ်နည်းတွေကိုတိရုပ်ဖော်ပုံတွေနဲ့ဒါပညာပေးတဲ့အပိုင်းတွေလဲထုတ်လွှင့်လဲရှိပါတယ်ပ
ပုံမှန်နိုင်ငံရေးတည်ငြိမ်တဲ့အခြေအနေမှာတော့မတန်ဆွမ်းသူတွေဟာဘဝရည်ရည်အတွက်မတူညီတဲ့အခက်အခဲတွေကိုကြုံတွေ့ခဲ့ရတာပါ ပရိပခရီကစက်တိုက်ဆိုသလိုနေရအနှက်ရင်ဆိုင်နေရတဲ့လက်ရှိအခြေမှာတော့အခက်အခဲတွေကိုပိုလို့တောင်ရင်ဆိုင်ကြုံတွေ့နေကြရပါတယ်။ဒီလိုအခြေအနေတွေကြားမှာပဲလူသားပိသားစွာလူခွင့်ရေးစံနှုန်းတွေနဲ့ဂုဏ်သိက္ခာရှိစွာနေထိုင်နိုင်ရေးဟာဒီမိုကရေစီရှာဖို့နောက်ခီးနဲ့အတူအသက်ဝင်နေစေပါ။ဒီသတင်းဆောင်မကိုတန်လွင်ခက်ကပေးဖို့ကြားတာဖြစ်ပါတယ်။